လုံးမင်္ဂလာပါခင်ဗျာပူအောင်ပြောမှကြိုးစားပါတယ်ခင်ဗျာကျွန်တော်ဒီနေ့ပြောပြပေးမှာတော့ VK account ဖွင့်နေပါခင်ဗျာကျွန်တော်တို့ခုနောက်ပိုင်းမှာအသုံးများလာပြီဖြစ်တဲ့ VK account ဖွင့်နေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ခုပြောပြပေးမှာတော့ VK account ဖွင့်နေပါခင်ဗျာဒီ software လေးပေါ့ခင်ဗျာ VK account ဖွင့်နေပါခင်ဗျာကျွန်တော်တို့ဒီ software လေးမတောင်းရသေးတဲ့တကယ်ချင်းညာဒီ Play Store မှာသွားပြီးတော့ download လို့ရပါတယ်ခင်ဗျာဒီမှာကျွန်တော်ဖွေကေဆိုပြီးဒီမှာရိုက်ရှာနိုင်ဒီမှာ download လို့ရတယ်ပေါ့ခင်ဗျာကျွန်တော်တို့ဒီမှာ update တောင်မတင်ရသေးခင်ဗျာကျွန်တော်ကြားနေမှာကြောက်လို့နောက်မှာပဲတင်တော့မှာခင်ဗျာကျွန်တော်ဖွေကေ account ဖွင့်ဖို့အတွက်ဘူးဒီဖွေကေ software လေးတော့ဝင်လာရင်ပေါ့ခင်ဗျာဖွေကေ software လေးဝင်ပြီးတော့ဒါကတော့ကျွန်တော်တို့ဒီမှာဘယ်လိုခေါ်မလဲအကောင့်ဖွင့်ပြီးသားသူတွေရဒီမှာဥတစ်ခါလဲဝင်လို့ရရပေါ့ခင်ဗျာဒီမှာ sign ဆိုပြီးတော့ကျွန်တော်ကဒီမှာအကောင့်အသေးဖွင့်မှာဖြစ်တဲ့အတွက်ဒီမှာ sign up ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြီးရင်တော့ဒီမှာဖုန်းနံပါတ်ပေါ့ခင်ဗျာဒီမှာဖုန်းနံပါတ်အဲ့စီတို့ကလည်းဒီမှာမိတ်ဆွေတို့ရဲ့ဖုန်းနံပါတ်ကိုရိုက်ထည့်ရမှာပေါ့ခင်ဗျာကျွန်တော်ကတော့ဒီမှာကျွန်တော်ရဲ့ဖုန်းနံပါတ်ကိုတစ်ချက်ရိုက်ထည့်လိုက်ပါမယ်ခင်ဗျာဖုန်းနံပါတ်ကလေးရိုက်ထည့်ပြီးရင်ကျွန်တော်တို့ဒီမှာ continue ကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာ။အားပြီးတော့ဖုန်းနံပါတ်ကကုတ်ကိုတစ်ချက်စောင့်လိုက်ပါခင်ဗျာ။အဲဒါဆိုရင်တော့ကုတ်ကြတော့ပါခင်ဗျာ။အဲသူ့ဟာသူ့ auto ဖြည့်တော့ပါခင်ဗျာ။ auto ဖြည့်ခွာပြီးဆိုရင်ကျွန်တော်တို့ကဒီမှာနာမည်ရေးရမှာပေါ့ခင်ဗျာ။ဒီမှာ first name last name ပေါ့ဒီမှာပထမနာမည်ပေါ့နာမည်၃လုံးရှိတဲ့လူရဥမာအပေါ်မှာနှလုံးထည့်ပြီးတော့အောက်မှာတစ်လုံးထည့်လို့လည်းရပါတယ်ခင်ဗျာကျွန်တော်နမူနာအနေနဲ့ဒီမှာပပလို့ပဲရေးလိုက်ပါခင်ဗျာအဲဒီမှာပပဒီမှာ first name ဒီမှာ last name ပေါ့ခင်ဗျာတကယ်ချင်းတို့ကလည်းတကယ်ချင်းတို့ကြိုက်တဲ့နာမည်ကိုထည့်လို့ရပါတယ်ခင်ဗျာဒီမှာတော့ဒီမှာ under your birthday ဆိုတဲ့မွေးတက်ကလေးပေါ့ခင်ဗျာမွေးတက်ကလေးအဲတကယ်ချင်းတို့ရဲ့မွေးတက်ကလေးကိုထည့်ရမှာဖြစ်ပါတယ်ခင်ဗျာဒီမှာရှေ့သုံးမှာတော့ကျွန်တော်တို့ရက်ပေါ့ခင်ဗျာအလဲကောင်မှာလပေါ့ရက်အနေရလဲပေါ့ခင်ဗျာဥမာကျွန်တော်တို့ကတရက်ဆိုရင်တရနေ့မှာမွေးတယ်ဆိုရင်01အဲ့လိုရေးအောင်ပေါ့ခင်ဗျာ01ပြီးတော့ဘယ်နှစ်လပိုင်းနဲ့ဆယ်နှစ်လပိုင်းလား3လပိုင်းဆို3လပိုင်းပေါ့3လပိုင်းဆိုရင်ကျွန်တော်တို့ကဒီမှာ03ပေါ့ခင်ဗျာအားပြီးတော့ဒီမှာကျွန်တော်ကနမူနာအနေနဲ့ပေါ့ခင်ဗျာအဲအဲ့လိုပေါ့ခင်ဗျာအဲအဲ့လိုထည့်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ကဒီမှာတော့အဂျန်နေတာဆိုတော့ယောက်ျားလားမိန်းမလားမိရပေါ့ခင်ဗျာဒီမှာကျွန်တော်ကဒီမှာဖီမေဆိုတာဖီမေပေါ့အဒီမှာမေဖီမေဆိုတာမေဆိုတော့ယောက်ျားပေါ့ခင်ဗျာဖီမေဆိုတော့ဒီမှာမိန်းမပေါ့ခင်ဗျာဒီမှာကျွန်တော်ယောက်ျားကိုရွေးလိုက်ပါမယ်ခင်ဗျာပြီးရင်ဒီမှာ continue ကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒါဆိုရင်တော့ဒါပြီးရင်တော့ကျွန်တော်တို့ password ထည့်အောင်ပေါ့ခင်ဗျာကျွန်တော်တို့ကြိုက်တဲ့ password ကိုထည့်လို့ရပါတယ်ခင်ဗျာအဲ့မှာ password လေးပေါ့ခင်ဗျာ password ကိုအပေါ်ထည့်တဲ့ password ကိုဒီအောက်မှာပြန်ထည့်ရမှာပေါ့ခင်ဗျာအပေါ်နဲ့အောက်တူအောင်ထည့်ရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီအပေါ်မှာထည့်တဲ့ password ကိုဒီအောက်မှာလည်းတူအောင်ပြန်ရေးပြရမှာပေါ့ခင်ဗျာဒီလိုကျွန်တော်တို့ထည့်ပြီးရင် password စိတ်တိုင်းကြောက်ရဆိုရင်ဒီမှာ continue ကိုတစ်ချက်နှိပ်လိုက်ပေါ့ခင်ဗျာအဲ့ဒါဆိုရင်တော့ရပါပြီခင်ဗျာဒီမှာ contact တွေမှာငွေချင်းတစ်ခါလဲရှာမှာလားပေါ့ခင်ဗျာတရားကျွန်တော် skin နဲ့ပဲကြော်လိုက်ပါမယ်ခင်ဗျာဒီမှာ skin နဲ့ကြော်လိုက်ပါခင်ဗျာဒီမှာလဲ skin နဲ့ကြော်လိုက်ပါမယ်ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့က VK account ဖွင့်လို့ပြီးတော့မှာခင်ဗျာအရန်ကိုလွယ်ကိုပါတယ်ခင်ဗျာကျွန်တော်တို့ profile တင်ဖို့အတွက်ဆိုရင်ဒီကင်မရာပုံလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာပေါ့ခင်ဗျာဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာကျွန်တော်တို့နှိပ်ပြီးရင်ဒီမှာပေါ့ခင်ဗျာဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာဒီပုံလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာအဲဒါဆိုရင်တော့ဒီမှာ profile တင်ဖို့အတွက်ကျွန်တော်တို့ဒီမှာဒီပုံလေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာပြီးရင်ဒီမှာ upload profile photo ပေါ့ခင်ဗျာဒီမှာ upload from device ပေါ့ခင်ဗျာဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒ
ကျွန်တော်တို့ဖုံးနေရတဲ့မှာဆိုရင်ဒီကောင်လေးကိုတစ်ချက်နှိပ်ပြီးတော့ဒီမှာပေါ့ခင်ဗျာဒီမှာပုံလေးတစ်ချက်တစ်ချက်ယူလိုက်ပါမယ်ပြီးရင်ဒီမှာကျွန်တော်တို့ cut ပြန်ဖြတ်လိုက်ပါခင်ဗျာဒီမှာ cut ပေါ့ဖြတ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာပေါ့ခင်ဗျာဒီမန်ဂျစ်ကလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာ done ပေါ့ခင်ဗျာဒီမှာ continue ကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာ continue ပေါ့ခင်ဗျာဒီမှာ continue ကိုတစ်ချက်နှိပ်လိုက်ပါခင်ဗျာအဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာပုံလေးတင်းနေပေါ့ခင်ဗျာခဏလေးစောင့်လိုက်ပါခင်ဗျာကျွန်တော် line ကြောင်းနည်းနည်းဟောပြလို့အဲဒီမှာပုံလေးရောက်သွားပါပြီခင်ဗျာဒီမှာ profile ပုံလေးရောက်သွားပါပြီဒါကတော့ကျွန်တော်တို့ရဲ့ QR code ကိုပေါ့ခင်ဗျာဒီ QR code နဲ့ဒီမှာတငယ်ချင်းတွေကိုတခါဒီမှာ share ပြီးတော့ကျွန်တော်တို့ account တွေ add တက်ထားလို့ဘာလို့လုပ်လို့ရတယ်ပေါ့ခင်ဗျာဒီမှာကတော့ကိုယ့်ရဲ့ info တွေပါရေးပြောင်းခြင်းဒီမှာပေါ့ခင်ဗျာ address info ဒီမှာကတော့ post တင်ခြင်းဒီမှာပေါ့ခင်ဗျာဒီမှာ post တင်လို့ရတယ်ပေါ့ခင်ဗျာဒီမှာ post တွေပါရေးတင်လို့ရတယ်ပေါ့ခင်ဗျာဒီမှာ video တွေပုံတွေတင်ခြင်းနော်ဒီမှာပေါ့ခင်ဗျာနောက်ဆိုအားလုံးတကယ်ချင်းတို့အဆင်ပြေကြမယ်လို့ထင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ